มิซิมาประเดี๋ยวอาลมณ์มิงลาวะครับมั้ยอาเป็นสิ่งที่สับเป็นที่จะพิจารณามิซิมาเอ weekly interview season กันในช่วงต่อไปทีนี้เป็น weekly interview season มาแล้วอันนี้ที่ได้ในเงี้ยชีนี่เลยเสียชีนี่เนี่ยต้องตัดชัดดีกูจนเราดาวตีซาสังกูมีเงินต่อมาพิจารณามิงลาวะดาวตีซาสังครับมั้ยโอเคมิงลาวะครับมั้ยโอเคครับมั้ยกูรู้จนเรากูมิซิมากูบอกเนาะ interview พิจารณาไปด้วยยิ่งต้องเชื่อสุดที่มาเลยดูเจ้าเจ้ามาเลยโอเคคิดดูว่าโอเคจนที่ตลาดบ่เนาะกูเตซาซันโนအနေနဲ့လူလူတွေ့ဆုံပွဲတွေအညာဒေတာမှာလှုပ်ဆောင်နေရတွေ့ရတယ်ပေါ့နော်သိချင်တာကအညာဒေတာကပြည်သူတွေကဒီလိုတွေ့ဆုံပွဲတွေလုပ်ဖြစ်တဲ့အကြောင်းပေါ့နော်ပထမဆုံးရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့အဲ့တော့ဗျာဒီပြည်သူຫນွေဦးတော်လှန်ရေးကြီးမှာတော့ဒါအညာဒေတာဆိုတာဒါတော်လှန်ရေးရဲ့เนาะအားအကောင်းဆုံးနေရာပေါ့ဒီလိုအားကောင်းရတယ်ဆိုတော့ဒီပြည်သူတရက်လုံးကတော်လှန်ရေးကိုနီးလန်းမျိုးစုံနဲ့ပါဝင်နေကြတယ်ကူညီနေကြတယ်ပံ့ပိုးနေကြတယ်ထောက်ခံနေကြတယ်တနည်းပြောပြည်သူကိုယ်တိုင်ပြည်နယ်ဒေါ်လာကြီးရဲ့ရေတောင်းမြစ်ဒေါ်လာကြီးရဲ့เนาะအဓိကလို့ပြောရမှာပေါ့เนาะအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော်တို့အညာဆိုရင်လည်းဒါနှစ်နှစ်ခွဲသုံးနှစ်ရှိပြီတည့်တဲ့အတိုင်းပဲအကြံဖက်ဆေးအုပ်စုကလည်းနီလန်မျိုးစုံနဲ့ဗျာเนาะဒဲဆက်ဆက်မီရှိုးတယ်ဟလာတက်တယ်ဖြတ်တယ်ပေါ့တစ်ဖက်ကလည်းဆက်သွယ်ရေးအင်တာနက်လိုင်းတွေပြတ်တောက်ခဏတချို့တွေရတယ်မှာကျွန်တော်တို့ဖုန်းလိုင်းတော့မမီနေ့စဉ်စားဝတ်နေရေးလူမှုဘဝမှာလည်းအခက်အခဲတွေအများကြီးရှိတယ်ဒီလိုနှစ်နှစ်ခွဲသုံးနှစ်ထက်ရောက်လာတဲ့အခါမှာကျွန်တော်တို့ဟလာပြည်သူတွေရဲ့လက်ရှိအခြေအနေဒေါ်လာကြီးနဲ့ပတ်သက်ပြီးတော့အခြေအနေပါဝင်မှုဟလာအဲ့လိုပဲကျွန်တော်စာဝင်နေချင်းတိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့ဒါเนาะပို့ပြီးတော့ဒါသိရအောင်ဆိုကျွန်တော်တို့ဆိုတာအများကြီးကြီးတွေသွားပြတယ်သူတပည့်အညာကပြည်သူတွေနဲ့တွေ့ပြတယ်ကိုဒေါ်လာရင်းအင်အားစုအများကြီးနဲ့ပေါ့ကျွန်တော်တို့ဒါတွေ့ပြဆုံးပြစကားတွေပြောပြတယ်တတိပြောရင်တော့ဟိုပြည်သူကြားမှာဒေါ်လာရင်းရဲ့လက်ရှိအခြေအနေကိုရှာဖွေခြင်းအမှန်တရားလက်ရှိအခြေအနေမှန်ကိုကျွန်တော်တို့ဒါစူးစမ်းခြင်းလို့ပဲပြောရမှာဖြစ်ပါတယ်အဲ့တော့ပြည်သူတွေအနေနဲ့ကတော့ဒါဒေါ်လာရင်းမှာကြာရကဏ္ဍပါဝင်နေကြတယ်ဆိုတော့လေကျွန်တော်တို့ဒါတွေ့နေပြီးနေပို့ပြီးတော့ခိုင်ခိုင်မာမာသိရှိကြတာပေါ့ဗျာဟုတ်ကဲ့ဒေါက်တာပြောရတဲ့မှာเนาะပြည်သူတွေကကြာကဏပေါ့เนาะအညာဒေတာကပြည်သူတွေကကြာကဏဒီတော်လှန်ရေးကိုပါဝင်ဆင်နွှဲနေတယ်ပေါ့เนาะအဲ့လိုဒေါက်တာတို့အနေနဲ့အဲ့လိုတွေးဆပွဲလုပ်တဲ့အခါမှာအဲ့အညာဒေတာကပြည်သူတွေရဲ့အတန်တွေကိုကြားခဲ့ရပြီဆိုတော့ဒေါက်တာအနေနဲ့ဘာတွေရင်ဖွင့်ဒေါက်တာကိုဘာတွေရင်ဖွင့်ကြလဲပေါ့เนาะဘလို့အကြောင်းအရာတွေကိုအဓိကရင်ဖွင့်တာကြားခဲ့ရလဲဗျပထမဆုံးတစ်ခုပါဗျကျွန်တော်တို့ပြည်သူတွေကဒီသူတို့ရဲ့ဘဝပေးအသည့်ဖြတ်သန်းမှုအသည့်ရဲ့ဒီຫນွေဥတော်လှန်ရေးခိုင်ခိုင်မာမာလားဖြတ်တန်းနေကြတယ်တော်လှန်နေကြတယ်ဆိုတာအရင်ဆုံးပြောချင်တယ်အင်မတန်ဟိုဘယ်လိုခေါ်မလဲစိတ်အားတက်ကြွစရာလည်းကောင်းတယ်ဗျာအင်မတန်လည်းချီးမွမ်းထိုက်တဲ့ပြည်သူတွေဖြစ်ပါတယ်သူတို့ကောင်းသိဒီအကြမ်းဖက်စစ်အာဏာရှင်စနစ်ကိုရောဒီအာဏာသိမ်းမှုကိုရောအခုလက်နက်အားကိုးပေါ်ဗျာဟဲ့လားဇွာစင်နဲ့မီးရှို့လူတက်နေတဲ့အကြမ်းဖက်စစ်အုပ်စုနဲ့ကျွန်တော်တို့ဟဲ့လားဒီတိုင်းပြည်မှာဒီစစ်အုပ်စုရှိနေတဲ့တွေ့ဟဲ့လားအတို့ဘယ်တော့မှတည်ငြိမ်မှလည်းမဟုတ်ဘူးငြိမ်းငြိမ်းချမ်းချမ်းနေရမှလည်းမဟုတ်ကျွန်တော်တို့လိုချင်တဲ့ဖွံ့ဖြိုးတိုးတက်မှုတွေရမှာမဟုတ်ဒါကြောင့်ဒီစစ်မိတ်စာတွေကိုပေါ့ဗျာဟုတ်လားနော်ငါတို့ဟုတ်လားခြုံငိမ့်အောင်လုပ်နိုင်မှရမယ်ဆိုတဲ့အတိဒါဘဝပြီးအတိကကျွန်တော်တို့ပြည်သူတွေကြားထဲမှာလုံးဝခိုင်မာသွားပြီဆိုတာပြောချင်တယ်အနည်းပြောကျွန်တော်တို့အညာပြည်သူတွေကဟုတ်လားဒီပြည်သူတော်လှန်ရေးမှာဘယ်တော့မှနောက်ဆုတ်သွားမှလည်းမဟုတ်တော့ဘူးတွေ့ဝေသွားမှလည်းမဟုတ်တော့ဘူးတုံ့ဆုတ်သွားမှလည်းမဟုတ်ကျွန်တော်တော်လှန်ခရီးကိုပဲရှေ့ဦးနော်ဒီလမ်းမျိုးတော့မရရအောင်ဖြစ်နေမယ်ဆိုတော့ကျွန်တော်ပို့ပြီးတော့ဒါခိုင်မာသိရှိရတယ်တစ်ဖက်ထဲမှာပဲစစ်အုပ်စုရဲ့လူမဆန်တဲ့ရက်စက်မှုတွေပေါ့ဗျတိတဲ့အတိုင်းပဲအခုစေအုပ်စုလုပ်နေတာကသူတို့ပြောတယ်ဟဲ့လားဖြက်လေးပြက်တော့ဘာမှမဟုတ်ကျွန်တော်တော်လှန်ရေးသမားတွေကိုဟဲ့လားနိုင်အောင်မတိုက်နိုင်တဲ့အခါမှာနိုင်အောင်သူတို့မနေနိုင်တဲ့အခါမှာပြည်သူတွေကိုဗျာဒါတတိယကျွတ်မနိုင်ကြည်ပြီးနဲ့ရှို့တဲ့ပြပါပေါ့နော်အဲ့တော့ပြည်သူတွေရဲ့ဒါအပြစ်မဲ့တာမန်အရသာပြည်သူတွေဒီဝါတွေကိုမီးရှို့တယ်ဟဲ့လားနော်ကျွန်တော်အကုန်လုံးပေါ့ဆက်သွယ်ရေးလမ်းကြောင်းတွေဖြတ်တောက်တဲ့တရေချက်လက်ကိုဖြတ်တောက်တဲ့ရိတ်ခါဖြတ်တဲ့စေးဝါဖြတ်တယ်ဗျာနော်နောက်ဆုံးဖုံးလိုက်မှာအခုဖြတ်တယ်ဆိုတာမျိုးတွေပေါ့နော်အဲ့ဒါတွေကိုလည်းပြည်သူလူထုကကြက်ခံအခုတစ်နှစ်ခွဲရှိပြီနော်ကြက်ခံရင်ဆိုင်နိုင်ခဲ့တယ်ကျွန်တော်တို့အားလုံးကဟလာအတို့ဒေါ်လာရင်းမှတပါအခြားမရှိဆိုတဲ့စိတ်ဓာတ်နဲ့ပြည်သူတွေကဒါဆက်ပြီးတော့သွားနေတယ်ဆိုတော့လေကျွန်တော်တို့ဒါဂုဏ်ယူစရာဝမ်းသာစရာနဲ့ကျွန်တော်တို့တွေ့ရတာတွေ့မြင်နေရတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟောဒေါက်တာခင်ဗျဒီအညာဒေတာမှာသူတို့တွေရဲ့ရင်ဖွင့်တန်တွေကိုဒေါက်တာတို့အနေနဲ့ဖြည့်ရှင်းပေးဖို့နော်တထောင်တနေရာကနေဖြည့်ရှင်းပေးဖို့အကူအညီပေးနိုင်ဖို့အတွက်သက်ဆိုင်ရာ energy အစိုးရစီကဘလို့အကြံပြုထားတာတွေရှိလဲလက်ရှိချိန်မှာပေါ့နော်ဟုတ်ကဲ့အဲ့တော့ဗျာပထမဆုံးပြောချင်တာကတော့ကျွန်တော်တို့ဒီတော်လှန်ရေးမှာနော်ဟိုအမှန်တမ်းအားကောင်းတဲ့မြန်မာနိုင်ငံအလဲပိုင်းဒေတာအညာဒေတာအနောက်မြောက်ပိုင်းဒေတာတွေအခုချိန်ကြီးကျွန်တော်တို့အမှန်တမ်းဝမ်းနည်းစရာလည်းကောင်းတာတကယ်နိုင်ငံတကာကနော်ဒီရဲ့လူသားချင်းစာနာမှုအကူအညီတို့အထောက်ပံ့လို့ဆိုတာမရတော့ဘူးနေပါလုံးဝမရှိတော့ဘူးနေနေတယ်ပေါ့နော်ကျွန်တော်တို့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် NUG အစိုးရကိုပဲပြည်နိုင်ငံတကာအဖွဲ့အစည်းကြီးတွေကိုပဲဖြစ်စေပေါ့ဗျာဒီရနေပြီးတော့လည်းကျွန်တော်တင်စကားပါခြင်းပါကျွန်တော်တို့အညာပြည်သူလူထုအပါအဝင်ပေါ့ဒီတော်လှန်ရေးအားကောင်းတဲ့နေရာတွေမှာရှိတဲ့ပြည်သူတွေအခုဆိုရင်ကျွန်တော်တို့အညာမှာဆိုရင်ဟဲ့လားစစ်ဘေးစစ်ရှောင်ပြည်သူတွေ มันเดียมยาบยาบาร์เองถ้ากันจะคนไหนรู้สึกโอ้สัวจีวันเจ็ดขี้เหล่านี้ก็จวารจวารอยู่จวารสิตรู้สึกจาวรู้เลยสัวก็จวารเองเลยพี่เราจวารอยู่มิชูราใช่ไหมเนาะไอ้เราดีลมอยู่เราเด็ดไว้จนเราปีดูดีเหรอล่ะนี่ยี่ข้ายี่สายต่อยี่เนี่ยให้ดอกขาดีตรงด้วยนี่ถ้าเรื่องว่าจนเราอนุจิอสุยานี่เด็ดพิเศษอนุจิอสุยาเด็ดเสียงก่อนเนาะเพราะว่าคนดีดีพิเศษนี่ดูได้ยังสานาเร่กูมีบ่เปียนี่บ่ไทยบ่ซาบ่ตอบ่เนาะยี่ข้าเสียวเอาถ้าเรื่องว่าจนเรามันเองอะไรบ้างดีตาขลับน้องเด็กวัยดีตาดีมากเราเอ็มเดม่ารู้อันนี้เดียใช่ป่ะเนี่ยแต่ทีนี้มาไปเรารู้ปีดูดีเยอะกว่าเนาะที่ตัวนั้นสิตัวนั้นตัวใหญ่อันนี้สิเดี๋ยวตัวนี้เลยตัวนั้นยี่มาปีต่างมาส่วนใหญ่เรารู้จีวารีมาล่ะเรารู้อันนี้ส่วนที่จะบิดออกที่จากการเป็นใหญ่เจ้าหนี้เราสมัยนี้ใหญ่ที่เดียจากการจำไม่ต้องสมุนตรงนี้เดียเรากู้ทุกท่าตรงนี้ได้เนี่ยพัฒนาบิดออกเรารู้อันนี้จีเบาเองเนาะเรารู้ตัวนั้นยี่กู้สองอย่างตัวใหญ่เรางานเดียวกู้บิดออกโอ้ดิฉันบอกวิธีเราเดียวเนาะที่เป็นยาอีกจำมาอีกลุงกูเงินสองหมื่นบอกเนี่ยไอ้เรื่องจนเราพูดจนเราเรื่องนี้เรื่องสุราจนเราตัวอย่างว่าเราต้องพูดเราจนเราที่ลุงจงยิ่งสั่งยาไอ้เนี่ยยิ่งสั่งยาติดอยู่กูมาจนเราสุดยามากูไปเราเด็กปีดูดีจ้าเรื่องมามารู้อาจารย์ที่ดูแลยิ่งกูสามวันติดนั่นเลยสามวันนี้จ้านั่นเลยอารู้ลูกจีนเนี่ยบ้านไหนงาจ้าเฟดเรดิโมครีซีอารมณ์ดีไอ้เราเฟดเรสุราบาลเลยดิโมครีซีสุราบาลเลยสาเหตุที่เชื่อกันที่ตุ้มนี่ดีสั่งยาติดเป็นยาดีเราจนเราลุงจงยิ่งติดเลยไม่ใช่กองเสียผู้สุดยังลิมิตนะพี่แล้วเนี่ยที่นี่ชอบถูกเนี่ยข้าที่มาเที่ยวตัวนี้เนี่ยชอบของเย็นนะบ้านได้บุญแบบนี้เราจะรู้ว่าลุงจงยิ่งสั่งยาจุดนี้พี่เสียงสมัยเด็กเนี่ยแล้วเนี่ยที่อันนี้อะไรเราปุ๊บผมกูยืนดูว่าอะไรตามนู้นเลยอะสาวเนาะเรารู้ยาพี่ดูดีจ้าได้มาลุงจงยิ่งตีไหนไงตีเดี๋ยวกูพี่โดยามพี่สาวไหนหมดเลยยี่ดีเด็ดแล้วสักคู่เราจะรู้ว่าพี่จะรู้ว่ายามาสุยเสียอุสุยดีอุสุยยังเป็นอุสุยยันยาไม่ใช่หรอกลงมาเดาเดาว่าพี่จะรู้ว่าอะไรที่ดูอุสุยเรียบที่เดียเซอุสุนี่เรียบยูโบเรียบเลยก็จะเป็นจังไงเราแล้วเราจะรู้เซอุสุยดีพัสดุอุสุยเรียบเนี่ยไม่ใช่เราเรียกใช่ไหมจะรู้ว่าอนุจิอุสุยจากการละที่ดูเดือนละอุสุยเรียบตัวพอสองหลายอย่างเลยเราเจียวอะไรมาเจียวที่ดูอุสุยก็ที่เดียอะไรกันเนี่ยที่ดูอุสุยก็นู่นเนี่ยที่ดูอุสุยก็ดีที่ดูอุสุยก็ดีที่ดูกาวเยก็ดีที่ดูเนี่ยนิสมาชีเรียก็ดีแล้วที่ดูอุสุยเรียบที่ดูกาวเยเรียบเนี่ยเที่ยวกองงงเลยเนี่ยกองงงมันแค่เนี่ยที่ตอนเราอุสุยสนิทดีเนาะนี่เป็น good governance good local governance ที่กองงงมันแค่มีด้วยเนาะแต่กรณีตัวนั้นยังชีเนี่ยไลฟ์แค่นี้เดียใกล้นี้เดียที่ตอนเราอุสุยยันยาดีที่ตอนเรากาวยันยาดีที่พูดสุราเราได้เนาะรู้ที่ปีดูสุยาปีเดียนี่สุยาเอาไปอากูยามาไตดงยามายันยูอามาเลยที่ไปเนี่ยโอเคป่ะดรเจซุตมาเลยนอกจากเมกงตะคู่อ่ะป่ะเนาะเราတို့အခုဆိုရင်တော်လန်ရေးက2နှစ်နဲ့9လကြော်လာပြီပေါ့เนาะ3နှစ်ထဲလဲဝင်လာပြီပေါ့เนาะအဲ့တော့ကျွန်တော်သိတော့ဆိုရင်စက်ကောင်စီဘက်ကလည်းဝါဒဖြန့်တာရှိတယ် Telegram Channel တွေ Facebook တွေသူတို့ရဲ့ဟို Lobby Channel တွေပေါ့ဗျာအဲ့မှာဝါဒဖြန့်နေရတာတွေကအညာဒေတာကဟိုဒေတာခံတွေကပြည်သူတွေကပေါ့เนาะဒီတော်လန်ရေးကိုစိတ်ကုံသွားပြီလို့ဘာလို့ဝါဒဖြန့်နေရအများရှိတယ်ပေါ့เนาะအဲ့တော့ကိုတေဇာဆန်းကလက်ရှိမြေပြင်မှာလည်းတကယ်ရှိနေတယ်ပေါ့เนาะအဲ့တကယ်ရှိနေတဲ့ကိုတေဇာဆန်းနေနဲ့ရောအဲ့အတန်တွေကြားခဲ့ရလားဘလို့အတန်တွေကြားခဲ့ရလဲပြည်သူတွေစီကနေပြီးတော့အဲ့တော့ဗျာအခုနည်းနည်းပွဲပေါ့เนาะတော့ရောက်လာပြီကျွန်တော်ကဟိုအမြဲတမ်းဒေတာတွေအတိုင်းသွားပြည့်တယ်ဒီမှာလည်းအရှင်နေတိုင်းရောတလားတဲ့တလားเนาะတနေ့တဲ့တနေ့တော်စံရင်မှာငါတို့နိုင်မယ်ဆိုတဲ့စိတ်ကပိုတောင်ပြည်သူတွေကြားထဲမှာယုံကြည်မှုပြတ်သားလာကြတယ်ကျွန်တော်တို့အညာဒေတာမှာတော့တကယ်လည်းဟုတ်တာကျွန်တော်တို့အာနာသိန်းကစားကတိတိုင်းပဲအားလုံးဒီစစ်အုပ်ဒီစစ်အာနာသိန်းပေါ့ဗျာဒီစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရတွေလည်းရှိတာအဲ့တော့သူ့ရဲ့အုပ်ချုပ်ရေးရန်တွေရှိတော့ကျွန်တော်တို့ရဲ့တော်လန်ရေးဘက်ကစိုးမှုနယ်မြေတွေပေါ်လာတယ်နောက်ကျွန်တော်တော်လန်ရေးဘက်ကအလူကြီးအစိုးရရဲ့လူမှုဝန်ဆောင်မှုရန်ရတွေဟလာပေါ်လာတယ်နော်ကျွန်တော်တို့ PDF တွေဟလာပေါ်လာတယ်ဒီနေ့ပြအများမဆိုကိုမျက်သိရှိမှာပဲတူမီနဲ့စခဲ့ရတဲ့လက်နက်ကိုင်တော်လန်ရေးဆိုတော့အခုသူတို့ပြောတယ်ကျွန်တော်တို့မောင်းပြန်နေဟလာလက်နက်ကြီးစင်ရောက်နေပြီအဲ့တော့တော်လန်ရေးရဲ့တိုးတက်မှုတွေကကိုရှိမှာနော်လုံးဝရှင်းရှင်းလင်းလင်းပြပတာတာကြီးကိုမြင်နေရတာအဲ့တော့ပြောချင်တာအညာဒေတာမှာပြည်သူတရေလုံးကတော့ဒီတော်လန်ကြီးကဟလာလမ်းကြောင်းမှန်ပေါ်မှာအရှိအဟုန်နဲ့တွားနေတယ်ဆိုတော့နော်အထူးပြောနေကြရမလို့ကိုမျက်စိရှိမှမြင်နေရတဲ့ကိစ္စအဲ့တော့တော်လန်ကြီးနဲ့ပတ်သက်ပြီးတော့ခွေပြသွားစရာဝေဝါးသွားစရာအကြောင်းလည်းလုံးဝမရှိဘူးဆိုတော့ပြောချင်တယ်နောက်တစ်ခုကျွန်တော်တို့အခုအညာမှာခုနပြောပြပြီးဒီအကြမ်းဖက်အာဏာသိမ်းအုပ်စုရဲ့အုပ်ချုပ်ရေးရန်များဆိုတာမရှိတော့ဘူးသူ့အနေနဲ့မျိုးကြီးတွေပေါ်တော့ပဲကွက်ကနေမြို့မှာတောင်မှပြောရရင်သူ့ရဲ့စစ်တပ်ကြီးနဲ့မြို့ရဲ့ရဲစခန်းကြီးနဲ့တနက်ကြီးတွေထမ်းပြီးတော့အုပ်ချုပ်ရေးအုပ်ချုပ်နေရတာမြို့ပေါ်မှာတောင်အရက်ဖက်အုပ်ချုပ်ရေးရန်မရှိတော့တဲ့အခြေအနေဖြစ်နေအဲ့တော့စဉ်းစားကြည့်ပေါ့ဗျာအဲ့လိုအခြေအနေမှာဟုတ်လားတုံညာစားကြတဲ့ဒေါ်လာကြီးဒီထိတောင်ရောက်လာတဲ့အခြေအနေမှာအခုမှပြည်သူတွေကဟုတ်လားစိတ်ကြကြနေမယ်စိတ်ဝမ်းကွဲနေတယ်ဆိုတာဖြစ်နိုင်ရည်ရှိပါမလားပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်တို့ဒီဒေါ်လာကြီးဒီ ကိုထူကိုထဒေါ်လာကြီးကျွန်တော်တို့ချိန်မဲ့လက်မဲ့ရစရတဲ့ဒေါ်လာကြီးအညာမှာဆိုရင်ကိုတိတာတာပေါ့ကျွန်တော်တို့ကတိုင်းရင်းသားဒေါ်လာကြီးဒီတာလည်းမဟုတ်ဘူးဟုတ်လားလက်နဲ့ကန်ဒေါ်လာကြီးအရာဆိုတူမီရစခဲ့ရတယ်လူထုအနေနဲ့ပြောမယ်ဆိုအားလုံးအရင်ကဒါစစ်အုပ်စုရဲ့ကိုယ်စုရေးအောက်မှာပဲရှိခဲ့တဲ့နေရာဒေသကြီးအခုကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးနေရာတွေပေါ်ဆောင်နေနိုင်ပြီပြည်သူ့ကာကွယ်ရေးတပ်မတော်ကြီးဆိုတာကျွန်တော်တို့ရှိမှများဝါးထင်နေရှိနေကျွန်တော်လူထုတိုက်ပွဲလူထုလှုပ်ရှားမှုတွေအညာမှာဟုတ်လားအညာမှာအခုရှိတဲ့စာတင်ကြောင်းဆိုကျွန်တော်တို့အရေးကြီးစာတင်ကြောင်းပဲရှိပြောချင်တာဒါဆိုအချိန်လေးမှာကျွန်တော်တို့အညာပြည်သူတွေကတော်လှန်ရေးနဲ့ပတ်သက်ပြီးတွေးကြည့်သွားမယ်သို့မဟုတ်တွေးကြောင်သွားမယ်တွေးနေနေတွေဆိုတာအားရခုနကပြောလို့ကလေးညံနဲ့လုပ်တဲ့စိတ်သက်စစ်စင်ရေးအောက်တန်းသားဟောဗျာနော်ဟိုအောက်တန်းအဆင့်လောက်ပဲရှိတဲ့ဟာတွေဒါကိုကြည့်ပြီးတော့ဘာလို့စစ်အုပ်စုအနေနဲ့ဒါဟိုနော်အညာနဲ့ပတ်သက်ရင်ပဲတော်လှန်ရေးအားကောင်းတဲ့နေရာနဲ့ပတ်သက်ပြီးသူဘလို့မှသူ့ရဲ့ဟိုစီရေးအရာပဲပြောပြောနိုင်ငံရေးအရာပဲပြောပြောတွေးထိုးတက်ရှုံမှုအရာပဲဖြစ်တယ်ဘလို့မှလုံးလုံးမရတဲ့အခြေအနေပေါ့ဗျာရောက်နေပြီဆိုတာကိုလည်းဒါအင်မတန်သိတာတော့ဟုတ်ကဲ့ပါဒေါက်တာတစ်ဆက်သေးပေါ့နော်ဒီရွေးကောက်ပွဲနဲ့စကားစားပေါ့နော်ရွေးကောက်ပွဲကိုပြီးခဲ့ရပ်ပိုင်းရနေပြီးတော့ပြီးခဲ့ရပ်ပိုင်းရပေါ့နော်ဒီရွေးကောက်ပွဲကိုကျင်းပနိုင်ဖို့အခြေအနေကိုဖန်တီးနေတယ်လို့သူတို့ကပြောရတယ်ပေါ့နော်မီဒီယာတစ်ခုမှာကျွန်တော်မေးချင်တာကဒီအညာဒေသမှာအဲ့လိုဖန်တီးနိုင်ဖို့ရောအတိုင်းအတာရှိရလားဘယ်လောက်အတိုင်းအတာရောရှိရလဲခင်ဗျဒီရွေးကောက်ပွဲဆိုတာလည်းကျွန်တော်တို့ဒီသူတွေရဲ့စကားနဲ့ပြောရမယ်ဆိုရင်တော့နော်ခွေးတို့ပေါ့နော်နိုင်ငံရေးရဲ့ကိုခွေးတို့နိုင်ငံရေးဟိုခွေးတို့ဘက်ကနေတိုးဝင်နေတဲ့သဘောပေါ်ဗျာစေအောင်ဆိုကြည့်လိုက်လေနိုင်ငံရေးအရာကြီးမလားစစ်ရေးအရာကြီးမလားနိုင်ငံတကာအလဲမှာကြီးမလားနောက်ဆုံးစီးပွားရေးအရာကြီးမလားသူကအထွေထွေကိုဘေးကျက်နေကြတာစိုက်နေတဲ့အခြေအနေပေါ့ဒီခါမှာသူ့နဲ့ထွက်ပေါက်အသက်ရှူပေါက်ပြီးရှာတဲ့သဘောပေါ့အဲ့တော့အဲ့သူ့ရဲ့ထွက်ပေါက်အသက်ရှူပေါက်ရှာတဲ့ထဲရတာတစ်ခုကတော့ဒီတရမဝင်အတူရောင်ရွေးကောက်ပွဲဆိုတာမျိုးပေါ့အဲ့တော့ကျွန်တော်တို့ဟိုအညာလူနေရာမတွန်းနဲ့တကယ်မျိုးပေါ်မှာတောင်သူတို့လုံးနိုင်ပါမှာမျိုးကြီးပြားကြီးတော်တော်တကယ်ပြည်သူသူတို့ရဲ့ပါဝင်မှုနော်ဒီလက်ခံမှုဘယ်လောက်ရှိနေလဲဒါအင်မတန်ထင်ရှားပါတယ်အဲ့တော့တော်လှန်ရေးအင်မတန်အားကောင်းတဲ့အခုလိုအညာဒေသတော့နော်ဝေးစွာပေါ့ဗျာခုနရုပ်ကောက်ဘွဲတစ်ခုလုံးပို့ဆိုတာသူ့ရဲ့မြေပြင်မှာရှိတဲ့ဒေသန္တရအုပ်ချုပ်ရေးရန်နေရာတွေဟုတ်လားနော်ရှိမှဖြစ်တာလေရုပ်ကောက်ဘွဲကြေးရွာရုပ်ကောက်ဘွဲကော်မရှင်တွေမြို့နယ်ရုပ်ကောက်ဘွဲကော်မရှင်တွေဒီလိုရုပ်ကောက်ဘွဲကော်မရှင်တွေရှိမှုဆိုတာသူ့ရဲ့အုပ်ချုပ်ရေးရန်နေရာအုပ်ချုပ်ရေးလက်တံတွေရှိမှဖြစ်တော့အဲ့တော့သူ့ဘက်ကစီးအုပ်ချုပ်ရေးလက်တံရန်နေရာလုံးဝမရှိတဲ့နေရာတွေမှာရုပ်ကောက်ဘွဲလုပ်ဖို့ဆိုတာတော့ဗျာနော်ဟိုကြီးပေါ်မှာအယုံရေးတယ်လို့ပဲเนาะဒါဟိုလိုကောမအင်မတန်မှဟိုအတွေးတိမ်တဲ့เนาะစိတ်ကူးတွေပေါ်တယ်ဒါကျွန်တော်လည်းတီးပြီးသားပါစေအုပ်စုလည်းတီးတယ်သူ့အနေနဲ့ဒီအညာလိုဒေသတွေမှာမပြောတဲ့မျိုးကြီးတာကြီးပေါ်တော့ရုပ်ောက်ပွဲတစ်ခုလုံနိုင်မှုဆိုတာပြည်သူကမဲပေးမှဖြစ်တယ်ပြည်သူကလက်ခံမှဖြစ်တယ်အဲ့တော့ဘလုံးမှန်တာဖြစ်နိုင်ခြင်းမရှိတဲ့ပေါ့เนาะဟိုတစ်ခုပဲလို့ကျွန်တော်တို့အနေနဲ့ရှုမြင်တယ်အဲ့တော့နံပါတ်1ပြည်သူကလည်းလက်မခံဘူးအဲ့လိုမျိုးလုံနိုင်တဲ့စွမ်းဆောင်ကြီးပေါ့ရုပ်ောက်ပွဲတစ်ခုကိုကျင်းပနိုင်တဲ့အုပ်ချုပ်ရေးစွမ်းဆောင်ကြီးလည်းမြေဆိုးမှုနိုင်မှုစွမ်းဆောင်နေတဲ့စစ်အုပ်စုဘက်မှာလုံးဝရှိမနေတော့ဘူးဆိုတာပဲကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဒေါက်တာပြီးတော့ကျွန်တော်တစ်ဆက်သေးထပ်မေးချင်တာပေါ့လက်ရှိပေါ့နော်အညာဒေသမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေကကျွန်တော်တော်လှန်ရေးအောင်မြင်ဖို့အတွက်ကိုလမ်းကြောင်းပေါ်မှာရှိရလို့ဒေါက်တာအနေနဲ့ယူဆပါလားဘယ်လိုများသုံးသပ်ဆွေးနွေးချင်ပါလဲဒေါက်တာအဲ့တော့ကျွန်တော်ခုနပြောခဲ့သလိုပဲဒီတော်လှန်ရေးကကိုထူကိုထတော်လှန်ရေးကျွန်တော်တို့လက်ပလာခြေပလာနဲ့စခဲ့အဲ့ဒီကနေအခုနှစ်ခွဲတော်လာတဲ့အခါမှာကျွန်တော်တို့တော်လှန်ရေးရဲ့ဒါ achievement တွေပေါ့ရရှိမှုတွေအောင်မြင်မှုတွေမှတ်တိုင်တွေကျွန်တော်တို့ကောင်းကောင်းစိုက်ထူနိုင်ခဲ့ပြီအဲ့တော့ဒီအခြေအနေမှာကျွန်တော်တို့ပြောနိုင်တာကတော့စစ်အုပ်စုအနေနဲ့ကျွန်တော်တို့ရဲ့ပြည်သူဒေါ်လာရေးကိုအနိုင်ယူဖို့ဆိုတာတော့လုံးဝမဖြစ်နိုင်တော့အဲ့ဒီနေ့ပြန်ဒီပွဲကကျွန်တော်တို့ပြည်သူဘက်ကမှန်တရားဘက်ကနိုင်မှာဖြစ်တယ်သို့တော့ခုနပြောဆိုကျွန်တော်တို့ဒီလမ်းကြောင်းမှန်ပေါ်မှာနော်ပန်းနိုင်ကိုသွားနေတယ်ပန်းနိုင်ပြီးရောက်ဖို့ကတော့ကျွန်တော်တို့ဒါအချိန်တစ်ခုသို့မဟုတ်ဒီထက်ပိုတော့ထဲဝင်အားထုတ်ရင်းနှီးမှုတွေဒါကတော့ရှိရမှာပေါ့အဲ့တော့အခုအညာဒေသအပါဝင်တနိုင်ငံလုံးရဲ့ဒေါ်လာရေးကတော့ကျွန်တော်က point လို့ဆိုပဲလမ်းကြောင်းမှန်ပေါ်မှာအရှိန်အဟုန်တစ်ခုနဲ့ကျွန်တော်တို့ခြေတက်နေတယ်ဆိုကျွန်တော်ရှုမြင်တယ်သို့တော့ကျွန်တော်သွားနေတဲ့အရှိန်အပေါ်မှာကျွန်တော်တို့အားမလို့အားမရဖြစ်တာမျိုးဒါတော့ကျွန်တော်တို့ရှိကြတာပေါ့ဒီထက်ပိုပြီးအရှိန်အဟုန်ကောင်းကောင်းနဲ့ဖြစ်ဖို့လိုတယ်နော်ကျွန်တော်တို့ဒီထက်ပိုပြီးတော့စူးစမ်းရမယ်တစ်ဖက်ကလည်းလမ်းကြီးဆော်မသွားဘူးဟလာသွားနေရနေနော်ဒီရက်တန့်မသွားဘူးဒါတွေကတော့ကျွန်တော်တို့အားလုံးဝိုင်းပြီးတော့စူးစမ်းရမှာဖြစ်တယ်သူတစ်ပြည့်တော့ကျွန်တော်ဒေါ်လာရေးအင်အားစုအသီးသီးဒေါ်လာရေးရဲ့တက်ဦးအင်အားစုတွေရှိမယ်အဲ့ဒီကျွန်တော်ဒါတွေအားလုံးကြားထဲမှာလုံးဝဒီတွေးမကွဲကြပါနဲ့ပေါ့ကျွန်တော်တက်တဲ့နေမှာငင်းကြီးညွန့်ညွတ်စုစုစည်းစည်းနဲ့အတူတူပြည်သူနဲ့ဒေါ်လာရေးတသားတဲ့ဒေါ်လာရေးဥဆောင်ဖွဲ့စည်းတဲ့တသားတဲ့နဲ့အတူတူသွားကြမယ်ဆိုရင်တော့လက်ရှိသွားနေတဲ့အချိန်ထက်ပိုပြီးတော့မြန်ဆန်တဲ့အချိန်ကုန်တစ်ခုနဲ့ဆက်ပြီးတော့ခြေတက်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့လိုဖြစ်လာအောင်လည်းကျွန်တော်အားလုံးဝိုင်းပြီးတော့ကြိုးပမ်းကြရမှာလေဖြစ်ပါတယ်ဟုတ်ကဲ့ပါဒေါက်တာကျွန်တော်ပေါ့နော်မြို့သားညညရေးအစိုးရ NUG နဲ့ပတ်သက်ပြီးမေးခွန်းလေးတစ်ခုမေးချင်ပါတယ်မြို့သားညီညွတ်ရေးဆိုရ NUG ကကျွန်တော်2022အောက်တိုဘာလတုန်းကပေါ့နော်တနိုင်ငံလုံးအတိုင်းအတာနဲ့ခုခံစစ်ကနေပြီးတော့နော်ဖိုးစစ်ကိုပြောင်းလဲပြီးတော့ဒီ2023မှာတော်လှန်ရေးအပီးတက်မယ်လို့ပြောသွားတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒေါက်တာအနေနဲ့ဘယ်လိုများမြင်ပါလဲဒီအပေါ်ဒေါက်တာဆွေးနွေးပေးပါဦးခင်ဗျဟုတ်ကဲ့ เราจะนอนปีดูโซยาอันนี้มีจีการนะพิจารณาเด็กมาถ้าดูดูโอทีมยาแกราชีเราตัวเยาวันยาพลังก็จะเทนนิสซีแมนเชสเตอร์เราที่เทนนิสซีแมนเชสเตอร์ยาในท้องนักแสดงคนนี้ที่ส่งแต่ไต่ป่วยตัวส่งเพียงเนี่ยส่งแต่ไต่ป่วยตัวส่งเพียงเนี่ยตัวไม่อยู่เลยถ้าจะตัวนั้นอยู่ปูบีโร่เช่นกงมีที่สามเอ็มเบสเราจะนอนได้ที่แกยาบ้านไอ้แต่มาจะนอนในท้องนักแสดงเราจะเก็บมามาเลยเราคู่ส่วนในท้องนักแสดงเนี่ยเลยยาวดิบนิกกงเนี่ยเช่นมาจะนอนกระพายอยู่เกี่ยวไหนบุญกระพายยังรักใครอยู่ดีอ่ะเอารักใครอยู่ดีเลยดีป่วยมาดีไม่เอาอะไรอาจารย์แพทย์เสพยาเนี่ยบรรลุมันอีดูดอลลาร์ยูโปอันยูจีอะไรโซยาโปอันนายยูนายโมชูเป็นนายโมกับบรรลุมันมาแค่ไหนโอ้ดีป่วยกับอีดูแบบกับดีดอลลาร์ยูแบบกับมุชานนายงูนายเมสเราแต่กระพายลงมารักใครอยู่ดีเราจะนอนรู้ยงกันดูจะนอนรู้อันยากับอีดูเด็กกูแล้วมีบุหรี่ยงดีกันดูแต่กระพายลงรักใครเราอย่างนั้นก็ป่วยดีดีรักใครเราจะนอนรู้ได้ตอนในท้องในเซตตรงมาจะนอนรู้แบบกับเนาะตัดติดยาลงในตัดติดยาแบบนี้เราจะนอนรู้อันลูกเป็นน่าเล็กใครอยู่อะไรกันเนี่ยเราดีนิดกงมาอะไรจะนอนรู้ดีป่วยกับไม่เอาในสิบแต่ปัจจุบันในนิยามไม่ใช่เราอุตส่าห์กว่าลงมาขึ้นยังไม่ใช่รักษายงดีกว่าจะนอนรู้อารมณ์ที่จะปูพิสดารกูจูดาจาบุกเข้าไปเราจะนอนอันลูกเป็นน่าเล็กเลยไอ้ตัวส่วนนี้เป็นจะนอนรู้ปีดูดูที่จะลงอย่างกู้กองเบาเอ็มก็สิ่งนี้เราคนนั้นเดียวตัวเองกองตรงนี้ทำมาจะนอนสิ่งนี้เลยสับบีเราจะนอนรู้ปีดูดีตัวไหนมาดีแล้วมีตัวไหนสับเบาเลยจะนอนจูดามาที่เราดูแต่ถ้าการเลยตัวไหนจะอุ้งอิงอาสุดีกว่ากูได้อันนี้ที่โซยาอะไรอันนี้ UCC CRPH อะไรต่างๆนะตัวอะไรยี่ห้ออะไรดีอะไรนี่ยังสุริยะเลยเนาะเราดูนี่เนี่ยฉะนั้นเนี่ยฮันจันนี่เนี่ยบอกเลยตัวที่ CC ลงๆเนี่ยเราดูอุตส่าห์ไปดูสองเรื่องจำเลยสู้ยังคนนั้นเดียวเลยที่ไม่เอาในเซตเดียนี่เนี่ยบลูมันเนาะนายยูเซียเจ้าไม่ใช่หรอกอุตส่าห์ก็ว่าอีกอย่างพวกนี้แล้วแค่ยังอีลาเมย์ดูจะนอนนี่เนี่ยแล้วดูแบบจะนอนช่วงนี้น่าเลี้ยบเนี่ยဟုတ်ကဲ့ပါဒေါက်တာနောက်ဆုံးမေးခွန်းလေးတစ်ခုပါပေါ့နော်နောက်ဆုံးအနေနဲ့ကျွန်တော်မေးတဲ့မေးခွန်းတွေထဲမှာလိုအပ်သွားတာပဲဖြစ်ဖြစ်ကိုတေဇာဆန်းအနေနဲ့အညာဒေတာကပြည်သူတွေကိုပြောချင်တာများဖြစ်ဖြစ်တစ်ခုခုများရှိရင်ပြောပြပေးပါဦးခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်တို့အများအားပြောပါတယ်ဒီဒေါ်လာ2021နွေဦးဒေါ်လာရေးဒီကျွန်တော်တို့နိုင်ငံမှာနှစ်ပေါင်း80ကျော်ရှေ့ရမျိုးဆက်အသီးသီးသောခေါင်းဆောင်ကြီးတွေမျှော်ရည်ခဲ့တဲ့မပြီးဆုံးသေးတဲ့တိုက်ပွဲကိုကျွန်တော်တို့ဒါအဆုံးသတ်ဖို့ရာအတွက်ဒါကိုအဆုံးသတ်တိုက်ပွဲအဖြစ်မှတ်ယူပြီးတော့ကျွန်တော်တို့ဆင်နွှဲနေကြကြီးဖြစ်ပါတယ်။ဘာလို့သွားကျင်တယ်လဲကျွန်တော်တို့အားလုံးပြောတဲ့တကယ်ငြိမ်းချမ်းတဲ့တာယာဖွံ့ဖြိုးတိုးတက်တဲ့နော်ကျွန်တော်တို့ဒါ Federal Democracy ခေတ်တစ်စနစ်တစ်ခုဖြစ်ပါတယ်။ဒီနည်းပြောဒီဒေါ်လာရေးကခေတ်ပြောင်းစနစ်ပြောင်းဒေါ်လာရေးဖြစ်ပါမင်းပြောင်းမင်းလွဲဖြစ်ရုံတော့ကျွန်တော်တို့ရည်ရွယ်တာမဟုတ်ဘူး။တကယ်ကိုစနစ်တစ်ခုကိုပြောင်းလဲလုပ်ချင်တာပါ။ Federal Democracy စနစ်ကိုတည်ဆောက်ချင်တာ။အဲ့အတွက်ကြောင့်ကျွန်တော်တို့ဟာလာအင်အားတွေကတော့များများကျွန်တော်ထည့်ဝင်ရမယ်။ဒီနည်းပြောအရင်းအနှီးတွေကြီးမယ်ပေါ့နောက်တစ်ခုကတော့တင်တယ်ကျွန်တော်တို့ရဲ့ရန်သူဒီအကြမ်းဖက်စစ်တပ်ဆိုတာလည်းပဲကျွန်တော်တို့နိုင်ငံရဲ့အင်မတန်မှဟာလာပေါ်ကျွေးွားတဲ့အရေးအမြစ်တွေငွေကြေးတွေဟာလာမြေပေါ်မြေရောက်ဟာလာဒီတရားစတာအားလုံးကိုမျိုးမျိုးမြတ်သူ့တိတ်သေးပဲထက်ဒီသူ့တက်ကြီးကိုတိဆောက်ထားတဲ့အင်မတန်မှရုပ်ဝတ္ထုအင်အားကြီးဟာလာကြီးမားတဲ့စစ်တပ်ကြီးလည်းဖြစ်တယ်။ဒါကြောင့်ဒီလိုရန်သူနဲ့ရင်ဆိုင်နေရတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီခရီးကိုပေါ်သေးသေးခရီးလေးတနည်းပြန်တာတိုခရီးလို့တော့ကျွန်တော်တို့မှတ်မှတ်ကြဖို့အင်မတန်အရေးကြီးပါကျွန်တော်အညာပြည်သူတွေတွေ့တဲ့ဒါပဲပြောတယ်ကျွန်တော်တို့တော်လန်ကြီးခရီးကတာတိုခရီးမဟုတ်ပါဘူးအဲ့တော့တာလက်နော်ဒီခရီးဖြစ်မလားသို့မဟုတ်တာဝေးခရီးဖြစ်မလားဆိုတာလေကျွန်တော်တို့တော်လန်ကြီးသမားတွေရုံးကန်တိုက်ပွဲဝင်မှုပေါ်မှာမူတည်တာပေါ့ဗျာအဲ့တော့တာတိုခရီးမဟုတ်တဲ့အတွက်ကျွန်တော်တို့ရဲ့ခန္ဓာကြီးနဲ့သက်လုံးအင်မတန်ရေးကြီးပါခန္ဓာကြီးနဲ့သက်လုံးဆိုရမှာတော့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာခန္ဓာကြီးသက်လုံးရောစိတ်ဓာတ်ပိုင်းရာခန္ဓာကြီးနဲ့သက်လုံးရောပေါ့အဲ့တော့ကျွန်တော်တို့အဓိကကတော့ခန္ဓာကြီးနဲ့သက်လုံးကောင်းကောင်းရှိဖို့ကျွန်တော်စူးစမ်းမယ်ချင်းချင်းဒေါ်လာရေးသမားတွေချင်းချင်းပြည်သူတွေချင်းကျွန်တော်တို့တွေးမပွဲကြဘူးဒေါ်လာရေးနဲ့ပတ်သက်ပြီးတွေးလည်းမအေးကြဘူးကျွန်တော်တို့တွေးလည်းမကြောင်ကြဘူးကျွန်တော်တို့အတူတူဆက်ပြီးတော့ဒီနှစ်နှစ်ကျော်ဖြတ်တန်းခဲ့တဲ့စိတ်ဓာတ်တွေနဲ့ကျွန်တော်ဆက်ပြီးအတူတူသွားကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ခေတ်တစ်စနစ်တဲ့နိုင်ငံတော်အသေးကြီးတစ်ခုကမုတ်ချရောက်ကိုရောက်မယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒေါက်တာတေဇာဆန်းခင်ဗျကျွန်တော်ကိုအခုလိုအချိန်ပေးပြီးတော့လက်ခံဖြည့်ချပေးရပြင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်လည်းမစ္စည်းမအောင်ကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်ရေတော့အောင်ရမည်ဗျဒါကတော့ဒေါက်တာတေဇာဆန်းကအညာဒေသမှာဖြစ်ပျက်နေတဲ့နိုင်ငံရေးအခြေအနေစစ်ရေးအခြေအနေတွေကိုသုံးသပ်ပေးသွားတာဖြစ်ပါတယ်။မြစည်းမကိုကြီးစုနေကြတဲ့ပြည်သူများအားလုံးကိုကျေးဇူးများတင်ပါတယ်။ကျွန်တော်ခန့်တွေပါ။